ဘုမဆွေရင်တဲ့လုံးပြောင်းလဲပြစ်မယ်ဆိုတဲ့ဥတီဇာရဲ့ရန်ကုန်အသင်းပေါ်ပေးတဲ့ရာဇသံဟာအကောင်းဘက်ကိုဥမတီဘူးလို့ပြည်တွင်းကဘလုံးဆောင်မကလောင်ရှင်တွေကတုံ့တက်ပြောဆိုလိုက်ပါတယ် ဟိုဒီလိုတော့မကြေးမောင်းနေဘူးလို့ပြောဖြစ်နေပြီ။ဒါဆိုရင်ဒီကစားတဲ့လူကလည်းဟိုကြော့ကစားတာပါပဲ။ဒီလိုလဲကစားနိုင်ကြောင်းကစားတယ်။ဒါကကိုကတောင်းပြသိသိနဲ့ပြောတဲ့အားပြရမယ်။ဒါဒီနဲ့ဟိုတခုပြောမယ်ဆိုရင်ညာအရာရာတိုင်းကတော့ဝင်နဲ့ရယူနိုင်လို့တော့မဖြစ်နိုင်ဘူးလို့ထင်တယ်ဗျ။ရန်ကုန်တင်းရဲ့အဓိကပြိုင်မဲ့ဖြစ်တဲ့ရန်နာပုံတင်းရဲ့အုပ်ချုပ်သူဦးစိုးမိုး
အသင်းမှာဟိုတာဝန်ရှိဆုံးကတော့အဲသူ့ရဲ့ဒီဟုတ်ချုံမှုအဖွဲ့တို့နီးပြတို့ဒါတွေတာဝန်ရှိတာပေါ့အသင်းသားတွေလည်းတာဝန်ရှိတာပေါ့အခုလိုရန်ကုန်ယူနိုက်တက်အသင်းဟာထင်သလောက်အောင်မြင်မှုတွေမရသေးတဲ့အပေါ်မှာဂိုးသမားအောင်ဦးကသူ့ရဲ့အမြင်ကိုအခုလိုပြောပြပါတယ်ရန်နာဘုံကတော့ဒီတွင်ကစားသမားကြီးအကောင်းဆုံးအရင်လက်ဦးအောင်ခေါ်သွားနိုင်တယ်ပေါ့နော်ကျွန်တော်ရန်ကုန်မှာကတော့ကျွန်တော်တို့မျိုးမင်းထုံးတို့ထွေးအောင်တော့ပဲပေါ့နော်အတူကြုံရင်ကစားသမားရှိပြီကျွန်တော်ကတော့လူငယ်တွေကိုဒီကုမျိုးလိုက်ဝင်ကပြုစုတိုးထောင်လို့ဒါကျွန်တော်ရန်ကုန်ယူနိုက်တက်ကအစင်းတန်းတစ်ခုပေါ်မှာယက်တည်နေတယ်ပေါ့နော်တော်ဘူးနိုင်ငံသားကစားသမားရေခေါ်တာလဲနည်းနည်းမှန်ကန်မှုရှိတဲ့အတွက်တို့အစဉ်တန်းတစ်ခုမှာပထမမရောက်ပထမချိန်ဆုံးမရောက်သေးတော့မှပဲအောက်ဆုံးတော့မရောက်ပါဘူးဖွဲသန်းရေတော့မဟုတ်ဘူး तू ကဒီစပြီးဖွဲတဲ့ချိန်မှာဟိုဥမာပေါ့ဗျာနိုင်ငံလက်ရွေးစဉ်အေးအစဉ်သတ်မှတ်ထားတဲ့အသင်းအပလေယာတွေကိုအသင်းတစ်သင်းတည်းကနေပဲမိုနိုပိုလီလုပ်သွားမှာဆိုလို့ဒီအသင်းပလေယာဟာ၅ယောက်တက်မပေါ်ဘူးဆိုပြီးတော့တို့ကအဲ့ဒါကန်တလိုက်တာပေါ့ကျွန်တော်တို့ကလည်း9ယောက်ရအောင်ခေါ်တယ်လို့ကမောဇာလည်း9ယောက်ရအောင်ခေါ်တာပဲတခြားတင်းတွေလည်းဇီယာရွှေမြလည်း9ယောက်ရအောင်ခေါ်တာပဲအဲ့လိုမျိုးနဲ့ဒီ player တနေရာထဲမှာ monopoly လုပ်ချင်းမခံရအောင်ဖွဲ့ချုပ်ကပြဋ္ဌာန်းလိုက်တာပေါ့ဦးမျိုးလိုင်ဝင်းကနီးပြအတွေ့အကြုံအာနေသေးတာတခြားတင်းတွေမှာဆိုနိုင်ငံခြားသားနီးပြတွေရှိတာကစားသမားတွေကနိုင်လူစိတ်နဲတာတွေကရန်ကုန်တင်းရဲ့အဓိကအာနေချက်တွေဖြစ်တယ်လို့ဆရာခင်မောင်ထွေးကထောက်ပြသွားခဲ့ပါတယ်ဦးထိပ်စာချိန်မောင်ပြောဆိုပြီးတဲ့နောက်ဥတ္တယူနိုက်တက်အသင်းကို3ဂိုးတကိုးနဲ့နိုင်ရသွားခဲ့တဲ့ပွဲမှာလက်ရှိနီးပြဦးမျိုးလန်ဝင်းကိုခိတ္တအနာပေးတာပြီးလက်ထောက်နီးပြဦးတင့်မောင်ထွန်းကိုယာယီနီးပြချုပ်အဖြစ်တာဝန်ယူစေခဲ့တယ်လို့လည်းသိရပါဗျ။လက်ရှိမြန်မာနေရှင်နယ်လိပြိုင်ပွဲဟာအသင်း7တသင်းပါဝင်ပြီးတသင်းကိုပွဲ20စီကန်ရမှာဖြစ်ပါတယ်။ပထမကျောပွဲစဉ်10ပွဲပြီးအသင်းမှရှင်ဦးဒေသကမြန်မာရုပ်မြင်သံကြားကိုခုလိုပြောဆိုသွားခဲ့ပါဗျ။ဒီပထမပိုင်းအကျော်ရလက်ကကျွန်တော်တို့လက်ခဏနေရလက်မဟုတ်ပါဘူး။ဒီအမစဲဝဲကြရင်တော့ကျွန်တော်အသင်းကိုပြန်ပြီးတော့ဒီတက်ကောင်းမွန်ကြောင်းလဲတော့ပါမယ်။ကြောင်းလဲရဲဆိုတဲ့ဘက်မှာလည်းကျွန်တော်တို့ဘီပအာဇာအပိုင်းနေကျွန်တော်တို့အနည်းဆုံး2ဦးလောက်တော့ကျွန်တော်တို့ကြောင်းလဲဖို့အစီအစဉ်ရှိပါတယ်။ပြည်တွင်းအာဇာတပိုင်းဘက်မှာလည်းကျွန်တော်တို့ဒါတရဝင်းကျန်းလန့်ထားတွေရှိပါတယ်။အမှန်ပြောရင်အခုဒီနေ့ MNL မှာကစားနေတဲ့အသင်းဒီ7တင်းလုံးကလည်းကျွန်တော်တို့ဘောလုံးဘက်ကန်လန်ကန်လန်သူတို့ရှီယာပလေးယာတွေကိုဘယ်သူမှပြေးတာမရှိပါဘူး။မရှိတဲ့အတွက်လည်းကျွန်တော်လက်ရှိကျွန်တော်ရှိပြီးသားဒီကျွန်တော်တို့ရဲ့တန်တေးဒီအပကံကိုအခြေခံတာတော့ကစားတဲ့ player နဲ့ပဲကျွန်တော်ဆက်ပြီးတော့ကျွန်တော်ဆက်ကစားမှဖြစ်ပါတယ်ပြီးတွင်းရောပြပရော player နှစ်မျိုးလုံးကိုကျွန်တော်တို့ဒါအားဖြည့်ပြီးတော့ကျွန်တော်တို့လာမယ့်နှစ်မှာကျွန်တော်တို့ရဲ့အဓိကရည်မှန်းချက်ဖြစ်တဲ့ဗမာဘောလုံးအကစားမြန်မာရေးအတွက်လည်းပါတယ်ကျွန်တော်ရန်ကုန်မြို့မြို့ပိုင်းအတွက်ကျွန်တော်တာဝန်ကြည့်ပြီးတော့ပြည်စနေတဲ့အတွက်အောင်အတွက်လည်းကျွန်တော်တို့လူတွေအများကြီးအားထက်ဖြစ်ပြီးတော့ဆောင်ရွက်သွားမယ်ဖြစ်ပါတယ် 2009-2010 ဘောလုံးရာသီမှာလေ့ကျင့်ရင်ခွင့်တည်ဆောက်မှုဘောလုံးသမားခေါ်ယူအားပြည့်မှုတွေမှာစက်သိန်းပေါင်း 9,000 ကျော်သုံးစွဲရတဲ့ရန်ကုန်အသင်းဟာလက်ရှိမြန်မာနေရှင်နယ်လိအမှတ်ပေးစရာမှာတပွဲရော့အနေထားနဲ့အဆင့်၄နေရာမှာရပ်တည်နေပြီးထိတ်ဆုံးကရတနာဘုံအသင်းနဲ့ရှစ်မှတ်ကွာဟနေပါသေးတယ်ခင်ဗျာ။